ရှင်အသားအနှင့်အစီအစဉ်မှနေလိုင်းတော်တော်တာရှင်များကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တာလိုက်ပါရရှင်။တော်တာရှင်များရှင်ခရစ်တက္ကီ2013ခုနှစ်မေလ29ရက်မြန်မာတက္ကီ1395ခုနှစ်ပဆုံနာဆုံ5ရက်ဗုဒ္ဓဟူးနေ့မျိုးနှင်ချင်းအသားမြန်မာအစီအစဉ်များကိုစတင်တင်ပြနေပါရရှင်။ဒီစဉ်ကိုနာမည6နာရီမိနစ်30မှ9နာရီအထိ16မီတာကီလိုဟတ်စ်1653တုံညညပိုင်း9နာရီမှ9နာရီမိနစ်30အထိ16မီတာကီလိုဟတ်စ်15015မှနေ့စဉ်အတန်လွင့်ပေးနေပါတယ်ရှင်တော်တရှိများရှင်ဒီကနေ့ဗုဒ္ဓဟူးနေ့မှာထုတ်လွှင့်ပေးမယ့်အစီအစဉ်တွေကတော့ယနေ့အတွက်မင်္ဂလာမိုးမှတ်သားဖွယ်ရာတမချန်းစာပုံပြင်အမေးရှိရင်အဖြေရှိတယ်ဆိုတဲ့အကြောင်းတွေဖြစ်ပါလိမ့်ရှင်တော်တရှိများရှင်ဒီကနေ့ပထမဦးဆုံးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ဒီနေ့အတွက်မင်္ဂလာမိုးအစီအစဉ်ဖြစ်ပါလိမ့်ရှင်အတနိုးဤအာကိုရှင်I don't know ila kai sue yue lan pya du Toda shin mya twet mingla shi do ni yet yet phit si bu di ni twet mingla mo a si sin a phit thawara phaya thakin go mait set pe pya de Korinthu owara sa prathama saung akhan ni 3 ange 5 go phat ba me shin po lu ga abe tu ni a po lu ga abe tu ni acha tu mho thawara phaya thi ati ti do a akhwin pe dana daw mu di ni anyi tin do go yong ji jin do yauk si do dhamma sia be di she dong wa Korinthu atin daw ji ma dilo apwe di kwe ni ba de chu wa shin po lu naw go chu wa a po lu ye naw go chu wa pe ti ye naw go chu wa khrit daw ye naw go lite de so bi lo apwe di atin ni ကွဲပြားနေတာတွေ့ရပါတယ်ဒီလိုကွဲပြားမှုမျိုးဒီလိုသဘောမျိုးကိုလည်းပဲကျွန်တော်တို့လူသားတွေမှာဒီနေ့တိုင်အောင်တွေ့နေရပါတယ်ဒီနေ့လူသားတွေရဲ့ဥတီချက်ကကြော်ကြားမှုနောက်ကိုလိုက်ဖို့ဖြစ်နေပါတယ်နာမည်ကြီးတဲ့သူနောက်လိုက်ချင်ကြပါတယ်နာမည်ကြီးတဲ့အရာကိုဝေချင်ကြတယ်တန်တကြတယ်ယေရှုခရစ်တော်တပါးဒီနဲ့သာထိုက်တန်တဲ့ထိုက်တန်မှုမျိုးကိုဒီလိုထိုက်တန်မှုမျိုးအစားပုပ်ကိုတူအားပြုမိမယ်ဆိုရင်ကျွန်တော်တို့ရဲ့အသင်းတော်ကြီးမှာကျွန်တော်တို့ရဲ့လူသားအဖွဲ့အစည်းမှာဒီလိုပဲကွဲပြားမှုမျိုးတွေတွေ့နေရမှာပါပဲရှင်ပေါ်လူတို့အာပေါ်လူတို့အစကျွန်တော်တို့အားလုံးဟာဖျားသခင်ရဲ့ကဲတင်တော်မူခြင်းသတင်းစကားကိုဖြန့်ချီနေတဲ့သူတွေဖြစ်ပါတယ်ဒါကိုကျွန်တော်တို့ဝန်ခံပါတယ်ဒါကြောင့်မို့ကျွန်တော်တို့အနေနဲ့ဒီအချက်ကိုမမေ့ကြဖို့လိုအပ်ပါတယ်ကျွန်တော်တို့ဟာကိုယ့်ဖာသာနဲ့ကိုဘာမှမတက်ဆွမ်းနိုင်တဲ့အကူအညီလိုနေတဲ့သူတွေစီကိုဒီကဲတင်ခြင်းစုကျေးဇူးကိုဖြန့်ဝေပေးနေတဲ့ပုံကိုယ်တွေဝန်တန်းနေဖြစ်ကြပါတယ်လူတွေထူပြောတဲ့မြို့ကြီးပြကြီးတွေထဲမှာများစွာသောလူတော်တော်များများဟာဘဝရဲ့အနှစ်သာရကိုရှာဖွေရင်းနဲ့အထီးကျန်နေတဲ့ဘဝစိတ်ပြအားငယ်နေလည်းရှိပါတယ်ဒါတွေမကသေးပါဘူးကဘာမှာရှိတဲ့လူတွေတော်တော်များများဟာထာဝရဘုရားတပါးတည်းကသာပေးဆွမ်းနိုင်တော်မူတယ်ဆိုတဲ့အသက်သောအသက်တာကိုမျှော်လင့်တောင်းတနေကြပါတယ်တရားဟောစင်မြင့်ထက်ကမတ်တက်ရပြီးတော့ကျွန်တော်တရားဟောတယ်ပဲဖြစ်ဖြစ်မဟောတာပဲဖြစ်ဖြစ်စာသင်ခန်းတွေကနေကျောင်းသားတွေအရှိမလူနာတွေအရှိမလုတ်ဖို့ဆောင်ဘက်တွေရှိမှကျွန်တော်တရားဟောတာပဲဖြစ်ဖြစ်မဟောတာပဲဖြစ်အရေးကြီးတာကထာဝရဘုရားဟာကျွန်တော်ကိုကျေးဇူးတော်စီချောင်းလေးတစ်ခုအနေနဲ့ဖြစ်စေချင်တာအမှန်ပါပဲဒါပေမဲ့ဒီလိုစီချောင်းမှာအပိတ်အဆို့အဟန့်အတားတွေရှိတတ်ပါတယ်ဒီလိုအပိတ်အဆို့ကြောင့်စီးဆင်းတဲ့အခါမှာအခက်အခဲတွေရှိနေပါတယ်အဲ့လိုအခက်အခဲရှိတဲ့အခါမှာဖိအားကြောင့်အချက်ပြတဲ့အတန်တွေလည်းပေါ်ထွက်လာပါတယ်မိတ်ဆွေတို့ကျွန်တော်တို့ဟာဘုရားသခင်ရဲ့ကျေးဇူးတော်စီစဉ်နိုင်ဖို့ရန်အတွက်အပိတ်ဆို့ကင်းတဲ့စီစဉ်ကြောင်းတစ်ခုဖြစ်ဖို့လိုအပ်ပါတယ်ကျွန်တော်တို့ရဲ့အသက်တာအားဖြင့်ကိုရောရှင်ရဲ့ကျေးဇူးတော်များအဟံ့အတားမဲ့စီစဉ်စီလိုပါတယ်ကိုရောရှင်ထာမစီစဉ်ဖို့အမိန့်ပေးတဲ့ကျေလောင်ပြတ်သားတဲ့အချက်ပြချက်ကိုလည်းကျွန်တော်တို့အလိုရှိနေပါတယ
နယ်လုံးတွင်နေတိုင်းရှင်များပါကိုရဲ့တဲ့တာပြန်စင်စားမလုံးသာတဲ့မပလာကြီးလားတကယ်ရဲ့ချေဟာလူသာတိုင်းတော့ပါမိနာလေးမြဲတဲ့ရှိနေသူဒါကိုတမေးရလုံးနေတာSi a te e na, si si da pia senza Lui sora pienem che mai ma Da vo tu pilo te sopa Lo si a to e na, si si da pia senza叫下送地高度也是吧别人记那年年谁别下这是个别你都飘掉路的泪追个嘎呀对的开马别别你给这你那里也得是你的Dago de me yo lo ne la Te ya de solo te da Lo go me yo lo ne la Tu si a te ya na Si si da pia senza Mi sola tienen que en la Dago tu tiro te son va Tu si a tu ya na Si si da pia senza မတေဘုံတော်ချီးမွမ်းခြင်းတခြင်းများကိုအခင်ယေရှုခရစ်နာမတော်အပြင်အမှုတော်အတွက်ဆက်ကပ်ပြီးဆိုရေးဆက်တီကုန်တိခတ်ပေးကြတဲ့အဆိုပညာရှင်များတေးဆရာများဂီတအနုပညာရှင်များတေးစီစဉ်ထုတ်လုပ်ခဲ့ကြတဲ့အသင်းတော်အသီးသီးအားလုံးကိုကျွန်တော်တို့ AWR မြန်မာရေဒီယိုအတန်လွင့်စီစဉ်ကနေလိုက်လဲစွာကျေးဇူးတင်အပ်ပါတယ်ထာဝရဘုရားရှင်ကနေသင်တို့အသီးသီးပေါ်မှာကြွယ်ဝများပြားစွာသောကောင်းကြီးမင်္ဂလာများကိုစင်ဆက်မပြတ်သုံးလုံးချပေးပါစေ။ရှေ့ဆက်လက်ပြီးတော့လဲအမှုတော်မြတ်မှာပါဝင်ဆက်ကနိုင်ရပါစေလို့ကျွန်တော်တို့ AWR မြန်မာအတန်လွင့်အစီအစဉ်ကနေမှတ်တမ်းတင်ဂုဏ်ပြုအပ်ပါတယ်ခင်ဗျာ။တောတာရှင်များရှင်ဆက်လက်ထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့
တမချန်းစာပုံပြင်အစီအစဉ်ဖြစ်ပါတယ်ရှင်ဆောင်စားနာတော်တာဆင်းနေကြတဲ့တောတက်ရှင်ဒူလေးဒူမလေးတို့အားလုံးကိုစိတ်နှဖျားစမ်းမရွှင်လန်းကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါရကွယ်ဒူလေးဒူမလေးတို့ရေဒီနေ့နားဆင်ပွဲရတမချန်းစာပုံမြင်ကန်တာမှာဒေါ်လေးလှလှပြောပြမယ်တမချန်းစာပုံမြင်လေးကတော့ပထမဆုံးလူသတ်မှုဆိုတဲ့ပုံမြင်လေးပေါ့ကွယ်ဒူလေးဒူမလေးတို့ရေကမ္ဘာပထမဆုံးလူသားတွေဖြစ်တဲ့အာဒံနဲ့ဧဝဇနီးမောင်နှံဟာဖျားစကားကိုနားမထောင်တဲ့အတွက်အပြစ်ကျူးလွန်သူတွေဖြစ်လို့ဖျားသခင်ကငြိမ်းချမ်းလှပတာယာလာတဲ့အေဒင်ဥယျင်ကြီးထဲကနေပြီးအပြင်ဘက်ကိုနှင်ထုတ်လိုက်တဲ့ကွယ်ဥယျင်ကိုလည်းမီးဆက်လက်နဲ့ကာကွယ်ထားပြီးကောင်းကင်တမန်တို့ကိုအဆုံးချထားတာပေါ့အာဒံနဲ့ဧဝဟာအေဒင်ဥယျင်ထဲကိုဘယ်တော့မှပြန်ပြီးတော့မဝင်ရတော့ဘူးတဲ့ကွယ်ဒီလိုနဲ့ကဘာပေါ်မှာနေလာလိုက်တာတော်တော်လေးကြာသွားတယ်ကွယ်လက်မြေတွေကိုလည်းထွန်းရဲစိုက်ပြိုးစားတော့ကြရတာပေါ့ဒီလိုနဲ့နေလာရင်ဧဝဟာသားလေးတယောက်မွေးဖွားလာတဲ့ကွယ်ဧဝကထာဝရဖျားမဆတဲ့အတွက်ထာဝရဖျားရဲ့လူကိုငာရပြီဆိုပြီးအဲ့ဒီသားကိုကာအီနာလို့နာမည်မဲ့ခေါ်တဲ့ကွယ်နောက်မကြာခင်မှာပဲသားယောက်ျားလေးတယောက်ထပ်ပြီးတော့မွေးတဲ့ကွယ်အဲ့ဒီသားကိုတော့အာဘီလာလို့နာမည်မဲ့ခေါ်တဲ့သားနှစ်ယောက်အရွယ်ရောက်လာတဲ့အခါမှာသူတို့ရဲ့ဝါသနာအရညီအာဘီလာကသိုးထိန်ဖြစ်တယ်။အကိုကြီးကာအိနာကလယ်သမားဖြစ်တဲ့ကွယ်။အချိန်တန်တဲ့အခါမှာမိဘတို့ရဲ့သွန်သင်လမ်းညွန်ထားတဲ့အတိုင်းထာဝရဘုရားကိုပူဇော်ဖို့သူတို့ရဲ့ပစ္စည်းတွေကိုယူလာကြတာပေါ့။ဒီလိုယူလာတဲ့အခါမှာကာအိနာဟာထာဝရဘုရားကိုပူဇော်ဖို့အသီးအနှံတွေယူလာတဲ့ကွယ်အာဘေလကတော့သူရဲ့သိုးအုပ်ထဲမှာအဦးဆုံးပေါက်တဲ့သိုးကိုသပြီးအကောင်းဆုံးအပိုင်းကိုထာဝရဘုရားကိုပူဇော်တာပေါ့ထာဝရဘုရားကအာဘေလနဲ့သူရဲ့ပူဇော်တကားကိုနှစ်သက်ပြီးတော့ကာအိနာနဲ့သူရဲ့ပူဇော်တကားကိုတော့မနှစ်သက်ဘူးတဲ့ကွယ်ဒါကြောင့်ကာအိနာဟာအင်မတန်မှဒေါသထွက်ပြီးမျက်နှာမျက်ခွဲ့ပြက်နေတာပေါ့ထာဝရဘုရားကလည်းကာအိနာကိုသင်ကဘာဖြစ်လို့စိတ်ဆိုးပြီးမျက်နှာပြက်နေရတာလဲသင်ဟာမမှန်ကန်ကန်ပြုတ်ရင်မျက်နှာပြုံးရွှင်နိုင်ရမယ်ဒါပေမဲ့သင်ဟာမကောင်းမှုကိုပြုတ်ခဲ့တဲ့အတွက်အဖြစ်တရားဟာသားရဲ့တိတ်ဆန်လို့သင်ရဲ့တကားအနီးမှာချောင်းမြောင်းလျက်ရှိတယ်ဆိုပြီးတော့သူ့ကိုပြောတဲ့ကွယ်အဖြစ်ကသင်ကိုအုပ်ဆိုးလို့ပေမဲ့သင်ကအဖြစ်ကိုနိုင်ရမယ်လို့မိန့်တော်မူတဲ့ဒါပေမဲ့ကာအိနာဟာသဘောမပေါက်ဘဲမကြည်မနှပ်ဘဲရှိနေတာပေါ့ကွယ်တနေ့တော့ကာအိနာဟာသူ့ရဲ့ညီအာဘီလာကိုခေါ်ပြီးလမ်းလျှောက်ထွက်မယ်ဆိုပြီးတော့လက်ထဲကိုထွက်လာကြတဲ့လက်ထဲရောက်တဲ့အခါမှာကာအိနာဟာသူ့ညီအာဘီလာကိုရန်လုပ်ပြီးအသေးစားလိုက်တဲ့ကွယ်အဲ့ဒီလိုစက်ပြီးမသိသလိုအပြစ်မရှိသလိုနေတာပေါ့ဒါနဲ့ပဲထာဝရဘုရားကသင်ရဲ့ညီအာဘီလာဘယ်မှာရှိသလဲလို့ကာအိနာကိုမေးတာပေါ့ကာအိနာကကျွန်ုပ်မသိပါဘူးကျွန်ုပ်ဟာညီကိုစောင့်ထိန်ရတဲ့သူဖြစ်သလားလို့ပြန်ပြီးလျှောက်တဲ့ကွယ်ထာဝရဘုရားကလည်းသင်ဟာဘာဖြစ်လို့ဒီဆိုးရုပ်တဲ့အမှုကိုပြုရသလဲသင်ညီအသွေးရဲ့အသံဟာမြေထဲကနေငါစီကိုအော်ဟစ်နေပြီဒါကြောင့်သင်ဟာမြေကြီးရဲ့ကြိမ်ချင်းကိုခံရတဲ့အတွက်ကြောင့်မြေကိုထွန်ရက်စိုက်ပျိုးပေမဲ့အသီးအနှံမထွက်ဘူးသင်ဟာမြေကြီးပေါ်မှာပြေးနေရတဲ့သူလှဲ့လေနေရတဲ့သူဖြစ်လိမ့်မယ်လို့မိန့်တော်မူတဲ့ကွယ်ဒါနဲ့ပဲကာအိနာဟာတော်တော်စိတ်မကောင်းဖြစ်ပြီးကျွန်ုပ်အပြစ်ဟာမဖြေနိုင်လောက်အောင်ကြီးမားပါတယ်ကိုတော်ပေးတဲ့အပြစ်တန်ဟာပြင်းထန်လာပါတယ်ကိုတော်ဟာကျွန်ုပ်ကိုဒီမြေမှနှင်ထုတ်တော်မူပြီးကိုတော်ရဲ့မျက်မှောက်တော်မှလည်းနှင်ထုတ်တော်မူပြီးအိုးအိမ်မဲ့ပြီးမြေကြီးပေါ်မှာလှဲ့လေနေရပါမယ်တွေ့သမျှလူတွေဟာကျွန်ုပ်ကိုတတ်ကြပါလိမ့်မယ်လို့ပြန်လျှောက်တဲ့ကွယ်ဒီခါမှာမေတ္တာကရုဏာရှိတဲ့ထာဝရဘုရားသခင်ကသင်ဒီလိုမဖြစ်စေရပါဘူးသင်ကိုတတ်တဲ့လူဟာ
အပြစ်ဒဏ်ခုနှစ်ဆခံရမယ်လို့ပြန်ပြီးမိန့်တော်မူတာပေါ့ဒါကြောင့်ထာဝရဘုရားဟာကာအိနာကိုတွေ့တဲ့သူသူ့ကိုမတတ်ဖို့တတိပေးတဲ့အမှတ်လက္ခဏာနဲ့သူ့ရဲ့အပေါ်မှာမှတ်သားပေးလိုက်တဲ့ကွယ်ကာအိနာဟာထာဝရဘုရားစီကနေထွက်သွားပြီးအေဒင်အရှိဘက်မှာရှိတဲ့လှဲ့လေရလို့ခေါ်တွင်တဲ့အရတ်မှာနေထိုင်တဲ့ကွယ်တူလေးတူမလေးတို့ရေရာဇဝတ်ဘေးပြေးမလို့ဘူးဆိုတဲ့စကားလိုပေါ့ကာအိနာဟာအပြစ်ရှိတဲ့အတွက်ဘယ်လိုမှရှောင်ပုံးလို့မရဘူးပေါ့ကွယ်ဒါပေမဲ့အပြစ်သားဟာအပြစ်ရှိမှန်သိပြီးနောင်တတရားနဲ့ဖျားရှင်စီမှာဝန်ချတောင်းပန်ရင်ဖျားသခင်ဟာသူ့သားသမီးတွေအားလုံးကိုမေတ္တာကရုဏာနဲ့အပြစ်လွတ်နေပါလေကွယ်တူလေးတူမလေးတို့လည်းအပြစ်ပြုတ်လုံမိတဲ့အခါမှာမိမိရဲ့အမားကိုပြန်မြင်ပြီးစစ်မှန်တဲ့နောင်တနဲ့ဖျားသခင်စီမှာပြန်ပြီးဝန်ချတောင်းပန်တတ်တဲ့ကလေးတွေဖြစ်ကြပါစေကွယ်တူလေးတူမလေးတို့အားလုံးဒီနေ့နားဆင်ဖွယ်ရတမန်ကျမ်းစာပုံပြင်ကန္တမှာပထမဆုံးလူသတ်မှုဆိုတဲ့ပုံပြင်ကိုနားတော်တန်ဆင်ရင်းရွှေလန်းချမ်းမြေ့ကြပါစေကွယ်WR မျော်လင့်ချင်းအတန်သွတ်တာရှင်များခင်ဗျာမျော်လင့်ချင်းအတန်ဌာနကိုဖုန်းနဲ့ဆက်သွယ်လိုပါက3933018လိုင်းခွဲနံပါတ်119တို့ဆက်သွယ်နိုင်ပါတယ်ခင်ဗျာသွတ်တာရှင်များရှင်ဆက်လက်ထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့အမေးရှိရင်အဖြေရှိတယ်ဆိုတဲ့အစီအစဉ်ဖြစ်ပါတယ်ရှင်မေးစရာ or မေးခွန်းလားဒီမေးပါဒီမေးဖို့ရည်ရွယ်ရှင်းစရာအဖြေရှိတယ်ရှိတယ်没事，脾气的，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 气的。没事，脾气的干哪干的，多大心呀？个，明拉巴路，那公司打巴的，伊干哪个叫那拉米文干的，时间点些打撇巴的。第一时间嘛，美工呀，个姑娘，脾气这边不过了，下午暖午撇巴的，怎么样？下午暖午，明拉巴怎么样？明拉巴下伊。ကျခင်ဗျာဒီနေ့ရှင်မသက်ခရစ်ဝင်အခန်းကြီး25အငယ်45မှာဖော်ပြထားတဲ့အကြောင်းအရာတစ်ခုကိုကျွန်တော်မေးမြန်းလိုပါတယ်ရှင်မသက်ခရစ်ဝင်အခန်းကြီး25အငယ်45မင်းကြီးကငါအမှန်ဆိုသည်ကသင်တို့သည်ဤသူတို့တွင်အငယ်ဆုံးသောသူတစ်ယောက်အားမပြုသမျှတို့ကိုငါအားမပြုကြပြီဟုပြန်၍မိန့်တော်မူလတံထိုသူတို့သည်ထာဝရပြစ်ဒဏ်ကိုခံရသို့၎င်းဖြောက်မှတ်တော်သူတို့မူကားထာဝရအသက်ရှင်ရာတို့၎င်းတွားရကြလတ္တဟုမိန့်တော်မူ၏။ဆရာဒီမှာထာဝရအသက်ရတဲ့လူအတွက်ကတော့ဒါပြဿနာမဟုတ်ဘူး။ထာဝရပြစ်ဒဏ်ဆိုတဲ့စကားလုံးမှာကထာဝရဆိုတဲ့အတွက်ကြောင့်အပြစ်ဒဏ်ခံရမဲ့သူကတစ်ချိန်လုံးမနာတမ်းထာဝရမိလောင်နေမှာလား။ဒါမှမဟုတ်ထာဝရဆိုတဲ့ပြစ်ဒဏ်ကလုံးဝမငြိမ်းမသက်နိုင်တော့တဲ့အပြစ်ဒဏ်ကြီးလား။တခါမှမပြေမပြောက်တော့ဘူးလားဆရာရဲ့။ဒါကိုကျေးဇူးပြုရှင်းပြပေးပါအောင်ဆရာရဲ့မြစ်တဲ့အခါမှာလေဟုတ်ကဲ့ဆရာဒီကျမ်းချက်ကိုသေသေးချာချာနားမလဲတို့လူတော်တော်များများဟာခရစ်ယာန်ဘာသာတရားကအင်မတန်မှရက်ဆက်တဲ့ဘာသာတရားဆိုပြီးတော့အထင်လွဲတတ်ကြပါတယ်တချို့ခရစ်ယာန်ဖြစ်ပြီးတဲ့ပုံကူတွေကလည်းပဲဒီကျမ်းချက်ကိုလေ့လာမိတဲ့အခါမှာခရစ်ယာန်ယုံကြည်ခြင်းကိုစွန့်လွတ်ပြီးတော့ကျမ်းစာကိုလည်းကြောခိုင်းသွားတာတွေ့ရပါတယ်သို့တော်ဒီနေရာမှာကျွန်တော်တို့ကြည့်လိုက်တဲ့အခါထာဝရပျက်စီးခြင်းဆိုတာကလူကိုထာဝရပြစ်ဒဏ်ခတ်ခြင်းကိုဆိုလိုခြင်းဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့လူတစုကတော့ကောင်းဝင်နိုင်ငံတော်မှာထာဝရသက်ကိုရရှိမှာဖြစ်တယ်။ထာဝရသက်ဆိုတာကမသေးနိုင်တဲ့အဖြစ်ကိုဆိုလိုခြင်းဖြစ်ပါတယ်။သို့တော်လည်းပဲမီးလောင်ခြင်းခံရတဲ့ပုံကိုယ်တွေကတော့လောင်ကျွမ်းခြင်းဆိုတဲ့အတွက်ကြောင့်ကျွမ်းသွားမဲ့အချိန်ကာလရှိပါတယ်။ထာဝရအသက်မဟုတ်ပါဘူး။ဒါကြောင့်မီးဟာလောင်စွာကုန်တဲ့ခါမှာငြိမ်းသွားမှာဖြစ်ပါတယ်။သို့တော်လည်းပဲဒီထာဝရပြစ်ဒဏ်ကိုခံရတဲ့ပုံကိုယ်တွေအနေနဲ့ကတော့ဘယ်တော့မှဒီအပြစ်ဒဏ်ကနေပြီးတော့လွတ်ငြိမ်းချမ်းသာခွင့်ကိုဘယ်တော့မှမရတော့ပါဘူး။ဒါဒီကြမ်းကြက်ရဲ့ဆိုလိုရင်းက
ထာဝရအပြစ်ဒဏ်ဆိုတာကလူငယ်ချမ်းသာ့ကိုမရတော့တဲ့အပြစ်ဒဏ်မျိုးဆိုလိုခြင်းဖြစ်ပါတယ်။ဥပမာကျွန်တော်တို့ကျမ်းစာထဲကိုပြန်ကြည့်လိုက်တဲ့အခါမှာသက်သာလောနိဒုတိယဆောင်အခန်းကြီး1အငယ်6မှာကျွန်တော်တို့ဘယ်လိုတွေ့ရလဲဆိုလို့ရှိရင်ထာဝရပျက်စီးခြင်းဆိုတဲ့စကားလုံးကိုသုံးထားတာကိုကျွန်တော်တို့တွေ့ရပါတယ်။နောက်တစ်ခါဗျာဒိတ်ခန်းကြီး21အငယ်8မှာလည်းပဲဒုတိယသေခြင်းဆိုတဲ့စကားလုံးကိုသုံးထားတာတွေ့ရပါတယ်။ဒါဒီဒုတိယသေခြင်းဆိုတာကထာဝရပြစ်ဒဏ်ကိုဆိုလိုခြင်းဖြစ်ပါတယ်။ဒါဒီနေရာမှာဒီကြမ်းချက်သည်ငရဲမီးကထာဝရလောင်ကျွမ်းနေခြင်းကိုဆိုလိုခြင်းမဟုတ်ဘဲနဲ့ဒီလောင်ကျွမ်းတဲ့ပုံကိုယ်တွေဟာထာဝရပြစ်ဒဏ်ရဲ့အောက်မှာစီရင်ခြင်းကိုခံရပြီးတော့လွတ်ငြိမ်းချမ်းသာခွင့်မရှိဘူးဆိုတာကိုဆိုလိုခြင်းဖြစ်ပါတယ်။သို့တော့မီးဆိုတဲ့အတွက်ကြောင့်လောင်စာကုန်ရင်တော့ဒီမီးကငြိမ်းသွားမှာဖြစ်ပါတယ်။တော်ရရှင်များခင်ဗျာအမေးရှင်အဖြေရှိတဲ့ကန္တာကနေတော်ရရှင်တို့ထံကလာတဲ့မိကွန်များကိုအလင်းသင့်သလိုဖြေချပေးတဲ့ကန္တာဖြစ်ပါတယ်ဒီကန္တာမှာတော်ရရှင်တို့တိရှိမင်းမြန်းလို့တဲ့တမာကျန်းစာထဲမှာအကြောင်းအရာများကိုမင်းမြန်းမှုရန်တဲ့လိုက်လဲစွာကြိုဆိုအပ်ပါတယ်
ရှင်မိတ်ဆွေများရှင် AWR မျိုးလင့်ချင်းအတံမအကြောင်းအရာတွေကိုပိုမိုသိရှိလိုပါက AWR မျိုးလင့်ချင်းအတံစာရိုက်တက်တာအမှ683သို့မဟုတ်989ဘဟုစာရိုက်ကြီးရန်ကုန်မြို့သို့ဆက်သွယ်နိုင်ပါတယ်ရှင်ဖုန်းနဲ့ဆက်သွယ်လိုပါက3013095 3013058လိုင်းခွဲ15ကိုဓာတ်ရိုက်ဆက်သွယ်နိုင်ပါတယ်ရှင်အီးမေးလ်နဲ့ဆက်သွယ်ချင်ရင်voh@awrmyanmar.org ဖြစ်ပါတယ်။အင်တာနက်ကနေရေဒီယိုအသံလွင့်အစီအစဉ်များကိုနားတော်တာဆင်လိုပါက website လိပ်စာကတော့ www.awrmyanmar.org ဖြစ်ပါတယ်ရှင်။ဒါရိုက်တော်စာပေးစာယူဌာနမှအောက်ပါတင်နန်းများကိုပို့ချပေးလည်ရှိနေပါတယ်ခင်ဗျာ။တင်နန်းများမှာစိတ်ဓာတ်ဒုက္ခရှာဖွေခြင်းခရစ်တော်၏အသက်တာနှင့်တုန်သင်ခြင်းများတဘာဝတရား၏ဆရာဝန်ရှိပါကျမ်းမာခြင်းနှင့်အသက်ရှိခြင်းသင်နှင့်သင်ကျမ်းမာ၏ရှာဖွေတွေ့ရှိခြင်းလမ်းညွန်သင်ခန်းစာများဖြစ်ပါれခင်ဗျာသင်တန်းအလုံးဟာအခမဲ့သင်တန်းတွေဖြစ်ပါれဖြေဆိုပြီးတဲ့သူတိုင်းဂုံပြုလွှာချီးမြှင့်ပေးမှာဖြစ်ပါれရှင်ဗျာဒိတော်တန်စာပြီးစာယူဌာနသို့ဆက်သွယ်လိုပါကဗျာဒိတော်တန်စာပြီးစာယူဌာနစာရိုက်တက်တာမှ683ဗဟိုစာရိုက်ကြီးရန်ကုန်မြို့ဗျာဒိတော်တန်စာပြီးစာယူဌာနစာရိုက်တက်တာမှ683ဗဟိုစာရိုက်ကြီးရန်ကုန်မြို့တို့စာရေးဆက်သွယ်နိုင်ပါတယ်ရှင်မျောလင့်ချင်းအသံမြန်မာအစီအစဉ်ကိုနာနဲ့6နာရီမိနစ်30မှ9နာရီအထိ16မီတာကီလိုဟတ်စ်1653ညညပိုင်း9နာရီမှ9နာရီမိနစ်30အထိ16မီတာကီလိုဟတ်စ်15015မှနေ့စဉ်အတန်လွင့်ပေးနေပါတယ်ရှင် AWR မျောလင့်ချင်းအစာခရစ်တော်ကိုမျောလင့်သောတတ္တမနေ့အသင်းတော် KSDA အာကခွန်မှအတန်လွင့်ခဲ့ခြင်းဖြစ်ပါတယ်ရှင် AWR မျောလင့်ချင်းအတန်ကိုဖန်ယူနာတော်တာဆင်ခဲ့ကြတော့တော်တာရှင်တယောက်စီတိုင်းပေါ်မှာဖျားသခင်ကောင်းကြီးချပေးပါစေကိုစိတ်နှပြားစမ်းမွှင်လန်းကြပါစေ ဂျေဇုတင်ပါတယ်ခင်ဗျာ